မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဘုရားသခင်ရဲ့ကျေးဇူးတော်ကိုရှင်းမွမ်းပါတယ်ဘုရားသခင်ကိုမျှော်ကြည့်တော်သူအတွက်ဆိုတဲ့ကောင်းခြင်းနဲ့121ခုမြောက်သောဆန္ဒကိုဆင်ခြင်သွားခြင်းပါတယ်အငယ်တက်ကနေနှစ်မှာငါကိုမဆာခြင်းအကြောင်းသည်ပေါ်ထွက်ရသောတောင်ယိုးသို့ငါမျှကြည့်၏ကောင်းခင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောထာဝရဘုရားထံတော်မှငါကိုမဆာခြင်းအကြောင်းသည်ပေါ်ထွက်ရ၏ကျွန်တော်တို့ဘုရားသခင်စီကိုမျှကြည့်တတ်တဲ့သူတွေအတွက်ဘုရားသခင်ကဘာလုပ်ပေးမှလဲအခုဒီထဲမှာကောင်းခင်နှင့်မြေကြီးကိုဖန်ဆင်းတော်မူတဲ့ဘုရားသခင်စီကမဆာခြင်းအကြောင်းကိုရရှိခံစားရတဲ့အကြောင်းကိုဖော်ပြထားတာကျွန်တော်တို့တွေ့ရတယ်။ဘုရားသခင်ကဘာတွေမဆာနေခြင်းဖြစ်မလဲဆိုရင်လမ်းညွန်ပေးမယ်ကာကွယ်မှုပေးမှဖြစ်တယ်မဆာမှုပေးမှဖြစ်တယ်ကလေးလေးတယောက်ကသူ့ရဲ့မိဘကိုချစ်ပြီးတော့မှမျှော်ကြည့်တတ်တယ်လို့မျိုးပဲဘုရားသခင်ကိုချစ်ပြီးတော့မှအားကိုးတကြည်မျှော်ကြည့်တတ်တဲ့သူတွေအတွက်ဘုရားသခင်စီကချစ်ချင်းမြတ်တာနဲ့အတူအသက်တာအတွက်လမ်းညွန်ပေးခြင်းကာကွယ်မဆပေးမှုတွေကိုပြုပေးသွားမှာဖြစ်တယ်။ဒါနဲ့ပတ်သက်ပြီးတော့မှယောမအခန်းကြီး၈အထဲကိုဆင်ခြင်ကြည့်မယ်ဆိုရင်သခင်ယေရှုခရစ်တော်မှာတည်ပြီးတော့မှအသက်ရှင်နေတဲ့သူတွေဟာယောမအခန်းကြီး၈အငယ်၉မှာဆိုထားတဲ့အတိုင်ခရစ်တော်နဲ့ဆိုင်ပြီးတော့ခရစ်တော်ရဲ့ဝိညာဉ်ကိုရထားတဲ့သူတွေဖြစ်တယ်။ယောမအခန်းကြီး၈အငယ်၁၆မှာဆိုရင်ဘုရားခင်ရဲ့သားဖြစ်တဲ့အကြောင်းကိုလည်းဝိညာဉ်တော်ကကျွန်တော်တို့ရဲ့ဝိညာဉ်အထက်ကနေတည်တည်ခံပေးနေတယ်။နောက်ယောမအခန်းကြီး၈အငယ်၂၈မှာပြောထားတဲ့အတိုင်ဝိညာဉ်တော်ဟာကျွန်တော်တို့ယုံကြည်သူတွေရဲ့စိတ်တဘောကိုသိနေပြီးတော့ကျွန်တော်တို့ဆုတောင်းနေခြင်းအမှုကိုဘုရားသခင်ရဲ့အလိုတော်နဲ့အညီစောင့်မတော်မူပါတယ်။ဆိုတော့ဘုရားသခင်ကိုချစ်ပြီးတော့မှမျှော်ကြည့်နေတဲ့သူတွေအတွက်ဘုရားသခင်ရဲ့လမ်းညွှန်မှုနဲ့အတူကိုယ်ကာမစမှုကိုခံယူရရှိကြမှာဖြစ်တယ်။ဒါတွေမကသေးပဲနဲ့ဘုရားသခင်ကကျွန်တော်တို့ဘက်မှာရှိနေတယ်ဆိုရင်ကျွန်တော်တို့နဲ့ဆန့်ကျင်တဲ့ဘက်မှာဘယ်သူမှရှိနေလို့မရပါဘူး။ယောမအခန်းကြီး၈အငယ်၃၉မှာဆိုထားတဲ့အတိုင်သခင်ယေရှုခရစ်တော်အားဖြင့်ခံစားရတဲ့ဘုရားသခင်ရဲ့မေတ္တာတော်နဲ့ကျွန်တော်တို့ဟာဘယ်တော့မှကွာမသွားစေနိုင်ဘူးဆိုတာတေးသေးချာချာကတိစကားဆိုထားပါတယ်။ဆိုတော့ဘုရားသခင်ကိုချစ်ပြတော်မျှော်ကြည့်နေတဲ့သူအတွက်ဘုရားသခင်ရဲ့လမ်းညွှန်မှုနဲ့အတူကွဲကမဆမှုကိုအစဉ်မြဲပဲရရှိနေနိုင်ပါလေ။အခုဒီ120ခုမြောက်သောဆန္ဒထဲမှာပြောနေတဲ့တောင်ယိုးကိုမျှော်ကြည့်ခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့120ခုမြောက်ဆန္ဒကိုတစ်ချက်လောက်ပြန်ပြီးတော့မှကြည့်မယ်ဆိုရင်အနိဋ္ဌာယုံနဲ့ပြည့်ခဲ့တဲ့အချိန်ကာလကိုအဲ့ဒီတော့ငါဖြတ်တန်းနေရတဲ့အကြောင်းကိုပေါ်ပြထားပါလေ။ဆင်းရဲခံရတဲ့အချိန်ဖြစ်တယ်။တစ္ဆာမရှိတဲ့စကားကိုပြောတတ်တဲ့သူတွေ၊လှေစားတဲ့ရှာနဲ့မူတာစကားမှာကျင်လည်နေတဲ့သူတွေကြားထဲမှာနေနေရတဲ့အချိန်တွေဖြစ်ခဲ့တယ်။ဘေးအန္တရာယ်တွေကြာရောက်ပြီးတော့အမင်္ဂလာတွေတိတ်ရောက်ခဲ့တဲ့အချိန်တွေဖြစ်ပြီးတော့စစ်တိုက်ဖို့အတွက်စစ်အသွေးကိုသွန်လောင်းနေခဲ့တဲ့သူတွေကြောင့်ငြိမ်သက်ခြင်းမရှိခဲ့တဲ့အချိန်နဲ့နေရာတွေမှာနေခဲ့ရတယ်။ဘုရားသခင်စီကကယ်တင်ခြင်းအပြင်းအထန်လိုအပ်နေကြတဲ့အချိန်လေးဖြစ်တယ်။အခု120ခုမြောက်သောဆန္ဒမှာတော့ခံစားခဲ့ရတဲ့အရာတွေဟာဘုရားသခင်ကိုမျှော်ကြည့်တတ်တဲ့သူတွေအတွက်အဝေးမှာဒုက္ခဆင်းရဲခြင်းနဲ့ပတ်သက်ပြီးတော့မှခံစားရတဲ့အချက်တွေကအကျဉ်းနေခဲ့ပြီဆိုတာကိုနားလည်ရတယ်။ဂျေဇုတော်တီယာအရက်ကိုတနေ့ထက်တနေ့ပို့ပြီးတော့မှနီးကပ်လာတဲ့အချိန်ကိုလည်းလက်မြင်နေရပြီဖြစ်တယ်။အရင်ကစစ်ကြွအာဏာရှင်တွေရဲ့အမျိုးမျိုးဖိနှိပ်ညှဉ်းဆဲခံရခြင်းကနေဂရိတော်အမွေမြေကိုဝင်ရောက်လာနေပြီဖြစ်တယ်။တိုင်းတစ်ပါးကိုဖန်စီသိမ်းသွားခြင်းကိုခံရပြီးတဲ့နောက်ဂရိတော်အမွေမြေကိုဝင်ရောက်လာတဲ့အခါယေရုရှလင်မြို့ကိုဝန်းရံနေတဲ့တောင်တန်းကြီးတွေကိုလမ်းမျောပြီးမှကြည်လာနေနိုင်ပြီဖြစ်တယ်။ဒီတောင်ရုပ်ကိုမျောကြည့်တဲ့အခါမှာအတိတ်ကာလမှာတော့ငါအစင်တည်နေခဲ့တဲ့ဘုရားသခင်ရဲ့ကျေးဇူးတော်ဂရုဏာတော်နဲ့ကယ်တင်ခြင်းတွေကိုတွေ့မြင်လာရခြင်းဖြစ်တယ်ကျွန်တော်ယုံကြည်သူတွေအနေနဲ့ဘလို့စုံစမ်းစစ်ဆေးခြင်းတွေနဲ့ရင်ဆိုင်နေရတယ်လေနိုင်ငံရေးလူမှုရေးစစ်ရေးစီးပွားရေးစာဝတ်နေရေးမိသားစုအရေးဝန်ရင်ရေးပဲဖြစ်မလားဘုရားသခင်ကိုပဲမျှကြည့်ပြတော့မှဘုရားသခင်ကကျွန်တော်တို့အတွက်လမ်းညွန်ကာကွယ်မဆပေးမှုကိုခံယူဖို့ဖြစ်တယ်
ကျွန်တော်ယုံကြည်သူတွေဆိုတာကဘုရားသခင်ကိုယုံကြည်နေခြင်းမှာမျှော်လင့်ခြင်းအပြည့်ရှိနေတဲ့ယုံကြည်ခြင်းမျိုးဖြစ်တယ်။အငယ်34မှာဆိုရင်ဘုရားသခင်ကကျွန်တော်တို့ခြေကိုချော်သွန်းစေဖို့အခွင့်မပေးတဲ့ဖယားဖြစ်တယ်။မတော်တဆခြေချော်ခဲ့မယ်ဆိုရင်လည်းအဆုံးတိုင်အောင်လဲသွားဖို့အခွင့်မပေးထားပါဘူး။130ခုမြောက်သောဆလံအငယ်4မှာဆိုရင်ဘုရားသခင်ကသူ့ကိုကြောက်ရွံ့စရာအကြောင်းရှိဖို့အတွက်အပြစ်လွတ်ခြင်းအခွင့်ကိုပိုင်တဲ့ဘုရားသခင်ဖြစ်တယ်ဆိုတာကိုပြောထားပါတယ်။အပြစ်လွတ်ခြင်းအခွင့်ကိုဘုရားသခင်ကသခင်ယေရှုခရစ်တော်အပေါ်ယုံကြည်ကိုးစားနေတဲ့သူတိုင်းအတွက်ပေးထားပြီးသားဖြစ်တယ်။ကျွန်တော်ယုံကြည်သူတွေသခင်ယေရှုခရစ်တော်အားဖြင့်ကြည်တော်ကိုစုပ်ကင်ထားပြီးဖြစ်တဲ့အတွက်ဘုရားသခင်ရဲ့ထိန်းချောင်းနေခြင်းကြည်တော်ကနေပြီးတော့မှဘယ်တော့မှလွတ်ထွက်သွားစရာအကြောင်းမရှိပါဘူး။ယောဟန်အခန်းကြီး10အငယ်29နဲ့30မှာဆိုရင်ကျွန်တော်တို့ယုံကြည်သူတွေဟာဘုရားသခင်ရဲ့စောင့်ထင်းခြင်းခံရတဲ့တိုးတွေဖြစ်တော့သူ့ကိုမျှော်ကြည့်ပြီးတော့သူ့အတန်တော်ကိုနားထောင်သွားနေကြတဲ့သူတွေဖြစ်တယ်။သူ့တိုးဖြစ်တဲ့ကျွန်တော်တို့ကိုသူကအကျွမ်းမဲ့သိနေပါလေ။ထာဝရအသက်ကိုလည်းပေးထားတယ်။ဒါကြောင့်ကျွန်တော်တို့ဟာပျက်စီးခြင်းနဲ့အမြဲကင်းလွတ်ဖို့အတွက်ခြေချော်ခွင့်ကိုဘုရားသခင်ကပေးမှာမဟုတ်ပါဘူး။သခင်ယေရှုခရစ်တော်ရွေးကောက်ခဲ့တဲ့ပေသူအကြောင်းကိုပြန်ပြီးတော့မှစဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့ဘုရားမနားလည်နိုင်မှာဖြစ်တယ်။သူကသခင်ယေရှုခရစ်တော်ကိုညှင်းပယ်ခြင်းအပြင်ခြေချော်တယ်လို့ဖြစ်သွားခဲ့ပါတယ်။ကျွန်တော်တို့ယောဟန်အခန်းကြီး21အထဲကိုကြည့်မယ်ဆိုရင်တော့သခင်ယေရှုခရစ်တော်ကသူ့ရဲ့မေတ္တာနဲ့ပေသူကသူ့ကိုပြန်တုံ့ပြန်တဲ့မေတ္တာတွေအပြင်တည်မြဲတည်နေစေတဲ့အခွင့်ကိုပြန်ရရှိစေတယ်ဆိုတာကိုတွေ့ရပါတယ်။ဘုရားသခင်ကကျွန်တော်တို့ကိုစောင့်ရှောက်နေတဲ့ကာလတလျှောက်လုံးမှာလည်းပဲသူဟာအိတ်နေတဲ့ဖယားမဟုတ်ပါဘူး။ငါမီးအိပ်ပျော်နေမဲ့ဖယားမဟုတ်ဘူးဒါကကျွန်တော်တို့သူ့ကိုယုံကြည်စိတ်ချမှုအပြည့်ရှိနေဖို့အတွက်ကျွန်တော်တို့ကိုဘလို့အချောင်းရင်ဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်ယုံကြည်စိတ်ချနေရခြင်းအချောင်းရင်ပဲဖြစ်တယ်သူ့ကိုမျှော်ကြည့်တဲ့အခါတိုင်းမှာအဲ့ဒါကိုခံစားနေရမှာဖြစ်တယ်ကျွန်တော်တို့မျှော်ကြည့်ပြီးတော့မှရှောင်နေတဲ့ခြေလမ်းတိုင်းမှာလမ်းညွန်ကွဲကမဆာမှုကိုသူကပေးနေမှာဖြစ်တယ်ကျွန်တော်တို့အငယ်3ကနေ8အထိကိုကြည့်မယ်ဆိုရင်ဘုရားသခင်ကငိုင်းမီအိပ်ပျော်ခြင်းမရှိဘဲနဲ့စောင့်ပေးနေတယ်ဆိုတဲ့စကားလုံးကိုစောင့်ဆိုတဲ့စကားကိုထပ်ခါထပ်ခါပြောပေးနေတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။ဒါကကျွန်တော်တို့အတွက်လမ်းညွန်ကွယ်ကာမဆပေးနေမှုပြုဖို့အတွက်တည်တည်ချာချာစောင့်ပေးနေတဲ့ဘုရားသခင်ဖြစ်တဲ့အကြောင်းဖော်ပြတာဖြစ်တယ်။ဘုရားမဟုတ်တဲ့ယုတ်တုကိုကွယ်တတ်တဲ့သူတွေရဲ့ယုတ်တုဆိုတာကလူတွေကသူတို့ကိုခေါ်တဲ့အခါမှာမထူးတက်လို့အိပ်ပျော်နေတယ်လို့ပြောရမှာထက်တုတ်တုတ်လေးမှတောင်မလုတဲ့အသက်မရှိတဲ့အရာတွေဖြစ်တယ်။သူတို့ကိုကိုးစားယုံကြည်ဖို့ဆိုတာကစိတ်ချလက်ချစိတ်ချသေးချဖို့မဖြစ်နိုင်ဘူးလို့အသက်မရှိတဲ့အရာအပေါ်မှာယုံကြည်ကိုးစားခြင်းဟာလည်းပဲအသိဉာဏ်မဲ့တဲ့သူတွေရဲ့လောက်ရလဲဖြစ်တယ်။ဘုရားခင်ကတော့သခင်ယေရှုခရစ်တော်အားဖြင့်ပရိညင်ပြုထားတဲ့သူတွေအတွက်ငိုင်မီးအိပ်ပျော်ခြင်းမရှိဘဲနဲ့စောင့်မနေမဲ့ဘုရားသခင်ဖြစ်တယ်။နောက်ဘုရားသခင်ရဲ့စောင့်မတော်မူခြင်းဟာလက်ရဘက်မှာရှိတဲ့ခိုးလုံးရအရေးဖြစ်တယ်။နေ့အချိန်မှာနေအားဖြင့်ညအချိန်မှာလအားဖြင့်အထီးအခက်မရှိဘဲမကောင်းတဲ့အမှုအရာအလုံးကနေကွဲကားပြီးတော့အသက်ကိုစောင့်မတော်မူလိမ့်မယ်လို့ဆိုထားပါတယ်။ဒါကဘုရားသခင်ကဣသရေလလူမျိုးတွေကိုဤကျစ်ကြုံအဖြစ်ကနေဂရိတော်ထားရခန္ဓာပြည်ကိုမောရှေကိုဦးဆောင်စေပြီးတော့ကယ်တင်ခြင်းပေးခဲ့တဲ့အခါမှာလမ်းမှာလမ်းပြခဲ့တဲ့မိုးတိမ်တိုင်နဲ့မီးတိုင်လိုပဲဖြစ်တယ်။ထွမြောက်ကျမ်းအခန်းကြီး73အငယ်27မှာဣသရေလလူမျိုးတွေနေညာသွားနိုင်အောင်ဘုရားသခင်ကလမ်းပြဖို့မိုးတိမ်တိုင်းအားဖြင့်ညမှာတော့အလင်းပေးဖို့မိတိုင်းအားဖြင့်သူတို့ရဲ့ရှေ့ကကြွတော်မူတယ်လို့ဆိုထားပါတယ်။မိုးတိမ်တိုင်းကသူတို့ကိုအပူဒဏ်ကနေကာကွယ်ပေးဖို့ဖြစ်တယ်လို့အရိတ်ကိုလည်းပေးပါတယ်။မိတိုင်းကသူတို့ကိုညမှာအထီးအခိုင်မရှိစေဖို့အလင်းကိုပေးပါတယ်။ဒီလိုပဲဘုရားသခင်ရဲ့နေနဲ့လကလည်းပဲနေ့အချိန်ပဲဖြစ်ဖြစ်ညအချိန်မှာပဲဖြစ်ဖြစ်အထီးအခက်မရှိဘို့မကောင်းတဲ့အမှုအရာတွေကနေကွယ်ကာမဆပြီးတော့အသက်ကိုလည်းစောင့်ရှောက်ပေးဖို့ကာကွယ်ပေးနေမှာဖြစ်တယ်။ယုံကြည်သူဘုရားသခင်ရဲ့သားသမီးတွေဆိုတာကလည်းအပြစ်လောကကြီးထဲမှာအပြစ်လောကသားတွေကြားထဲမှာနေနေရတဲ့အချိန်ရှောက်လန်းနေရတဲ့အသက်တာခီးအတွင်းမှာစုံစမ်းနောက်ဆက်ခြင်းတွေဆင်းရဲဒုက္ခတွေပဋိပက္ခအမျိုးမျိုးအပြစ်လို့ဖို့သွေးဆောင်ဖျားရမှုတွေအခက်အခဲအမျိုးမျိုးဆိုတာကရင်ဆိုင်နေရနိုင်ပါတယ်။
ဒါတွေကိုဘုရားသခင်ကမသိပဲမနေပါဘူးသိနေပါတယ်ဆိုတော့နေနဲ့လဆိုတဲ့အရာတွေကလည်းကိုယ်ကစောင့်မမှုကိုပြီးနေမှာဖြစ်တယ်ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး10အငယ်13မှာဆိုရင်ဘုရားသခင်ကမခံနိုင်တဲ့စုံစမ်းနောက်ဆက်ခြင်းကိုမပြီးပဲနဲ့ခံနိုင်တဲ့စုံစမ်းနောက်ဆက်ခြင်းကိုထမြောက်တဲ့လမ်းကိုစီရင်ပြုပြင်ပေးနိုင်မယ်လို့ဆိုထားပါတယ်ဘုရားခင်ကအမြဲပဲစောင့်ကြည့်နေခြင်းနဲ့ပတ်သက်ပြီးတော့မှဘယ်လိုစောင့်ကြည့်ပေးနေတယ်လဲဆိုရင်ရှင်ပေသူဩဝါဒစာပရမဆောင်အခန်းကြီး9အငယ်ခွန်မှာပြောထားတဲ့အတိုင်းတတိနဲ့စောင့်ကြည့်ကိုယ်ကမဆပေးနေတဲ့ဘုရားခင်ဖြစ်လို့ကျွန်တော်တို့စိုးရိမ်စရာအမှုမှန်သမျှကိုသူ့စီကိုအနံပြီးတော့သူ့စီကလမ်းညွန်ကိုယ်ကမဆမှုတွေကိုမျှော်ကြည့်နေနိုင်ပါတယ်ဒါကြောင့်ပေါလုကဖိလိပ္ပိအခန်းကြီး4အငယ်17မှာပြောထားတဲ့အတိုင်းအခြေအနေအမျိုးမျိုးကြားထဲမှာရောင်ရဲတဲ့စိတ်ရှိကြဖို့ဖြစ်တယ်။နောက်ဘုရားသခင်ကကျွန်တော်တို့ရဲ့ထွက်ချင်းနဲ့ဝင်ချင်းတို့ကိုအစမပြတ်စောင့်တော်မူလိမ့်မယ်လို့ဆိုတာကကျွန်တော်တို့ရဲ့နေ့စဉ်လှုပ်ဆောင်မှုတွေမှာဘုရားသခင်ရဲ့မျက်မှောက်တော်အထက်မှာပဲရှိနေပြီးတော့သူ့ရဲ့ကာကွယ်မှုကိုစိတ်ချနေနိုင်ခြင်းပဲဖြစ်တယ်။ဘုရားသခင်ရဲ့လမ်းညွှန်မဆမှုနဲ့အကွဲကားစောင့်ရှောက်မှုတွေအတွက်ကျွန်တော်တို့ကိုယ်တိုင်ကနားလည်တိမှတ်ထားကြရသလိုလှုပ်ဆောင်မှုမှန်သမျှမှာလည်းပဲကောလောသဲအခန်းကြီး3အငယ်22ကနေ24မှာပြောထားတဲ့အတိုင်းဘာအလုပ်ကိုပဲလုပ်နေတာပဲဖြစ်ဖြစ်ဘုရားသခင်ရဲ့အမှုတော်ကိုဆောင်ရွက်နေသလိုပြုလီသမျှတို့မှာစေတနာစိတ်နဲ့ပြုကြဖို့ဖြစ်တယ်စေတနာစိတ်နဲ့ပြုနေတတ်ခြင်းကြောင့်ဘုရားသခင်ရဲ့လမ်းညွန်ကွယ်ကမဆမှုကိုလည်းပို့ပြော်မှအသက်တာမှာအတိတ်ပဲရှိရှိနဲ့နားလည်ခံစားနိုင်ကြမှာဖြစ်တယ်ဘုရားသခင်ရဲ့လမ်းညွန်ကွယ်ကမဆမှုကိုလည်းအတိတ်ပဲရှိရှိနဲ့နားလည်ခံစားနေနိုင်တဲ့အချိန်များအတွင်းမှာဘုရားသခင်ရဲ့အလိုတော်နဲ့အညီနေထိုင်အသက်ရှင်ပြီးတော့အလုပ်တွေလုပ်ကင်ဆောင်ရွက်နိုင်တယ်လို့ဟေဘရဲအခန်းကြီး7အငယ်9ကနေ6မှာပြောထားတဲ့အတိုင်းလည်းပဲကျွန်တော်တို့ရဲ့ကြင့်ကြံပြုမှုခြင်းတွေဟာငွေကိုတက်မှတ်ခြင်းနဲ့ကင်းလို့ပြီးတော့ရှိတဲ့အရာနဲ့ရောင်ရဲတက်လာမှာဖြစ်တယ်ဘုရားသခင်ရဲ့ပြစ်မထားဘူးဆိုတဲ့ဂရိတော်ကိုလည်းပို့ပြီးတော့မှနားလေခံစားလာနိုင်မှာဖြစ်တယ်လို့ဘလို့လူတွေရဲ့ပြုလာမဲ့အရာတွေအန်ဒီရယ်တွေကအစမကြောက်ဘူးလို့ရဲရဲရင်ရင်ပြန်လေပြီးတော့မှတုံ့ပြန်ပြောဆိုလာနိုင်မှာဖြစ်တယ်ဆိုတော့ပြားသခင်ကိုမျှော်ကြည့်တတ်တဲ့ကျွန်တော်တို့ယုံကြည်သူတယောက်ချင်းစီတိုင်းအတွက်အခုလိုအဖက်ဖက်ကဆိုးယုံနေတဲ့အချိန်မျိုးမှာပြားသခင်ဘက်ကနေလမ်းညွန်ကွယ်ကမဆမှုကိုအပြည့်အဝရနိုင်မဲ့အကြောင်းကျမ်းနာဆင်ခြင်ခဲ့တဲ့သူတိုင်းအပေါ်မှာဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။